Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့ဖုန်းတစ်လုံးကိုဈေးကြီးပေးဝယ်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီဖုန်းကိုထိန်းသိမ်းရတာလည်းအလုပ်တစ်ခုအထူးသဖြင့်ကျွန်တော်တို့ model မြင့်နေမှာမှန်ကပ်ဘာညာကတ်တဲ့ကိစ္စကျွန်တော်အရင်တုန်းကမှန်ကပ်အညံ့စားတွေနဲ့ညားခဲ့ဘူးတဲ့အခါကျတော့အခုနောက်ပိုင်းမှာဖုန်းတွေပါလေအစ်စ်ဝယ်ပြီဆိုလို့ရှိရင်မှန်ကပ်ကိုမကတ်ဖြစ်တော့ဘူးဆိုတော့ဖုန်းကဈေးကြီးပေးဝယ်ထားပြီးတော့ experience ကောင်းကောင်းလိုချင်တယ်ပေါ့နော်အဲ့ဒီခါကျတော့ဈေးကြီးတဲ့ဒီ display ကိုကွယ်သွားမှာမျိုး display quality ကျသွားမှာမျိုးပုတ်လို့မကောင်းမှာမျိုးအဲ့ဒါမျိုးကိုမလိုချင်ဘူးဆိုတော့ခင်ဗျားတို့လည်းကျွန်တော်လိုပဲဆိုလို့ရှိရင်တော့ဒီနေ့ဗီဒီယိုဆက်ကြည့်ဖို့လိုပါလိမ့်မယ်ဆိုတော့ကျွန်တော်ဒီနေ့ showcase လုပ်ပေးမယ့်ကောင်ကအရင်တုန်းကကျွန်တော်ညှိုးငယ်ဘူးတဲ့ V.Jun brand ရဲ့ V.Jun Formula Glass ပါဘူးကမှ Formula 1 ကားလေးနဲ့လေကျွန်တော်တို့အရင်တုန်းက Formula Glass 2ကို showcase လုပ်ခဲ့ဘူးတဲ့ဖုန်းပေါ်မှာကတ်ပြီးတော့ကျွန်တော်တို့ငါးဘိတ်အမြင့်ကနေပြီးတော့ပြုတ်ကျတဲ့ဒဏ်ပါညာစမ်းခဲ့ဘူးတယ်ပေါ့နော်ဒီနေ့မှာကျွန်တော်တို့ V.Jun ရဲ့အသစ်ထွက်တဲ့ V.Jun Formula Glass 3.0 မှာဘာတွေအပြောင်းလဲရှိလဲဆိုတာကိုကျွန်တော်ဒီနေ့ဆက်ပြောပြပေးမယ်ပထမဦးဆုံးဒီ V.Jun Formula Glass product ရဲ့ quality target ကိုပြောပြမယ်ဆိုတော့ V.Jun Formula Glass က speaker နေရာမှာစကားပေါက်ထည့်ပေးထားတယ် screen display 100% ရတယ် screen ဖုံးအုပ်မှုပေါ့နော်ဒီ screen coverage ပေါ့နော်အဲ့ဒီကောင်က 100% အပြည့်ရတယ်ဆိုတော့ V.Jun Formula Glass ကမြန်မာနိုင်ငံမှာသူတို့ပထမဦးဆုံး speaker မှာစကားပေါက်ထည့်နိုင်တဲ့မှန်ကပ်ဒါပေမဲ့တခုတော့ရှိတယ်သူက matte glass မှာကနည်းပညာအရသူကစကားပေါက်ဖောက်လို့မရဘူးစကားပေါက်လှုပ်ခြင်းနဲ့ဆိုလို့ရှိရင်အပြင်ကနေပြီးတော့အတန်စကားလိုမျိုးတက်လို့ရတယ်ဒါပေမဲ့ကွာနိုင်ခြေရှိတယ်အဲ့ဒါကြောင့်မို့လို့ထည့်မထားတော့ဘူးပေါ့နော်အချိုက်နေပဲလုပ်ထားတယ်ပေါ့ပြီးတော့မြန်မာပြည်မှာပထမဦးဆုံး screen full coverage ရနိုင်တဲ့မှန်ကပ် phone screen တစ်ခုလုံးကို 100% လုံးပေါ့နော်အပြည့်အုပ်ပေးအောင်လို့ထုတ်ပေးနိုင်တဲ့မှန်ကပ်ပေါ့နော်ဆိုတော့ဒီတစ်ချက်ကလက်ရှိဈေးကွက်မှာဒါပထမဦးဆုံးလို့ပြောလို့ရတယ်ပြောရင် V.Jun မှာပဲရနိုင်တယ်လို့ပြောလို့ရတယ်ဒီမှန်သားရဲ့ size နဲ့ phone screen ရဲ့ size နဲ့ကိုအတိအကျဖြစ်အောင်လို့ကျွန်တော်တို့ CNC machine နည်းပညာနဲ့ဖြတ်ရတယ်ဗျာဆိုတော့အဲ့ဒီအပြင် screen ပေါ်မှာကတ်လိုက်တဲ့အခါမှာဒီ cover တွေဘာတွေနဲ့ထောက်မနေအောင်လို့ထုတ်နိုင်တာလောလောဆယ်မှာ V.Jun ပဲရှိတယ်ပေါ့နော် local market ထဲမှာပေါ့ brand တိုင်းခေါင်းစားတဲ့အချက်ဒါပေမဲ့ V.Jun မှာတော့အဲ့ဒါအဆင်ပြေတယ်အသေးစိတ်ကအစ view site နိုင်တဲ့ brand ဖြစ်မှပိုင်နိုင်မှဒီအချက်ကထုတ်လို့ရမှာအဲဆိုကျွန်တော်အခုပြောလိုက်တဲ့အထက်မှာအတွင်းကိုကုတ်တဲ့ cover တွေပေါ့နော်အဲ့ကောင်တွေတော့မပါဘူးပေါ့ရိုးရိုး cover တွေဆိုလို့ရှိရင်တော့ကိုယ့်ရဲ့ cover နဲ့မှန်ကန်နဲ့ထောက်မနေဘူးနှစ်ခုတည်းတစ်ခုကိုရွေးရတဲ့ကိစ္စမျိုးမဖြစ်တော့ဘူးဗျာဆိုတော့ဘလို့မှန်ကန်အမျိုးအစားက full coverage ကိုပေးနိုင်တယ်လို့မပြောခင်ဖုန်းမှန်မကွဲကိုထုတ်တဲ့ဒီ 2D 2.5D 3D အဲ့ဒါတွေကိုပြောရမယ် 2D ဆိုတာကကျတော့အပေါ်ယံခုံးတာ 2.5D ဆိုတာကဘောက်အဆုံးထိခုံးတာ3D ကကြတော့အတွင်းနဲ့အပြင်ခုံးဆိုတော့ 3D က phone screen ရဲ့မျက်နှာပြင်အဆုံးအထိအပြည့်အထိခုံးပေးနိုင်တယ်ဆိုတော့ iPhone 13 series မှာပထမအဆုံးဘောင်ပြေးထုတ်နိုင်တဲ့မှန်ကပ်ပေါ့နော်ဒီ Formula Glass 3 က13 series မှာ earpiece ကအပေါ်ထိရွှေ့လိုက်တယ်ဆိုတော့အရင်ကလိုပဲအတွင်းထွင်းထားမယ်ဆိုလို့ရှိရင်အပ်နိုင်တယ်အဲဒါကြောင့်မို့လို့အချိုက်နဲ့ပဲထုတ်ကြတယ်ဆိုတော့အချိုက်နဲ့ဖြစ်တဲ့အခါကျတော့လည်းဘောင်ပြေးရမရပြန်ဘူးဆိုတော့အဲ့ဒီဘောင်ပြေးမရတဲ့ပြဿနာကို V.Jun ကနေပြီးတော့ဖြေရှင်းလိုက်တယ်တော့ဘောင်ပြေးနေတဲ့ earpiece နေရာကိုအရန်တေးလေးပေါ့နော်အပေါက်တေးလေးစကားပေါက်58ပေါက်ထည့်ထားတယ်အဲ့ဒီစကားပေါက်ကိုအင်္ဂလိပ်လိုပြောမယ်ဆိုလို့ရှိရင် microcrystalline dust resistant holes ပါအဲ့ဒီစကားပေါက်ကရေကိုလည်းကာကွယ်နိုင်တယ်ပြီးတော့ဒီစကားပေါက်ထက်ကြီးတဲ့ဖုံတွေပေါ့နော်သူ့ဟိုးကမှတေးသေးလေးဆိုတော့ဖုံတော်တော်များများတော့အဲ့ထက်ကြီးပါတယ်အဲ့ဒီဖုံတွေကိုလည်းကာကွယ်နိုင်တယ်ဆိုတော့ဒီမှန်သားပိုင်းမှာကျတော့အကျန်းအခန့်ဆုံး high lumina glass ကိုသုံးထားတယ် iPhone 13 series မှာမှန်သားအထူကို 0.25 mm အထိပေါအောင်လုပ်ပေးနိုင်တယ်touch smoothness ပါညာကောင်းတယ်ဆိုတော့ကျွန်တော်တို့လိုမျိုးမှန်မကွဲကိုကဲရတာမကြိုက်တဲ့သူတွေအတွက်အဆင်ပြေတယ်ဗျာဒါမှမဟုတ်တက်လို့တက်ထားမှမသိတာတော့ဘူးပေါ့နော်အဓိကတက်လို့တက်ထားမှမသိတာဘူးကအရေးကြီးတယ်ဆိုတော့ဒီနေရာမှာမှတ်ချက်အနေနဲ့ပြောချင်တာ high lumina glass ကအကျန်းခံနိုင်မှုအတိုင်းအတာအမြင့်ဆုံးထိတင်လို့ရတဲ့ကုန်ချမ်းတော့အကျန်းခံတာမခံတာကလေအထူပါနဲ့လည်းတိတ်မဆိုင်ဘူးအထူပါကဒီ screen နဲ့ထိရတဲ့အချိန်မှာခံစားမှုပိုကောင်းအောင်ရည်ရွယ်ပြီးတော့အထူပါဒီမှာပပလေးလုပ်ပေးထားတာပေါ့နော်အကျန်းခံတဲ့အပိုင်းကကြတော့မာကျော်မှုပြုလုပ်တဲ့အဆင့်နဲ့ဆိုင်တယ်အရင်တုန်းကကျွန်တော်တို့ practical test တွေအနေနဲ့ဒီဖုန်းပေါ်မှာကတ်ပြီးတော့150 cm အမြင့်ကနေပြီးတော့အပြားလိုက်ပြုတ်ချတယ်ဗျာဟိုကြောက်ပြားဖို့ပြုတ်ချတဲ့ဟာဟို perfect တော့ပြုတ်ချတာမျိုးတော့မဟုတ်ဘူး၃ချိန်ခဏပြုတ်ချဘယ်လိုပဲ perfect မဖြစ်ဗျာ၃ချိန်လုံးချတယ်မကွဲဘူးဗျာဆိုတော့တကယ်တမ်းဖုန်းတွေပါလေပြုတ်ချလို့မှန်ကတ်ကွဲတာမကွဲတာကဘလို့စောင်းပြီးတော့ကြလဲဆိုတာနဲ့ပုံမှာကွာတယ်ပြီးတော့အောက်ကမျက်နှာပြင်အနေထားဘာညာကဲခံနေလားဖုန်ခုနေလားဘာညာအဲ့ဒါတွေလည်းအများကြီးกว่าတယ်ဗျာမှန်ကွက်ကွဲပြီးတော့ screen မထိအောင်ကာကွယ်ပေးနိုင်ပြီဆိုလို့ရှိရင်ရပြီဟာပြုတ်ကျသွားတယ်မှန်ကွက်ဟိုဒီ screen protector ကြီးကွဲသွားတယ်ဖုန်းကဘာဖြစ်လဲဘာမှမဖြစ်ဘူးဘာမှမဖြစ်အဆင်ပြေတယ်လေအဲ့ဒါသူ့ရဲ့တောင်းဝဲအဲ့ဒါပဲလေ
So lab test မှာကျတော့သူတို့စမ်းတာ64 gram ရှိတဲ့တန်တုံးကို190 cm အမြင့်ကနေပြီးတော့ပြုတ်ကြတယ်ပြစ်ချတယ်ပေါ့နော်အဲ့ဒါကိုထက်ကစမ်းတယ်ဒီ Formula Glass မကွဲဘူးမှန်သားကိုလည်းကျွန်တော်တို့940 degree အထိကွေးနိုင်တယ်ဒီလောက်အကျန်းခံတဲ့ material ကဒီလောက်အထိ flexible ဖြစ်တယ်ဆိုတာတော်တော်မိုက်ဒီ drop test စမ်းတဲ့အခါမှာတန်တုံးလေးကခုံတာနဲ့မခုံတာနဲ့နှစ်မျိုးတွေ့ဘူးလိမ့်မယ်ဘာကြောင့်ခုံတာလဲဘာကြောင့်မခုံတာလဲအဲ့ဒါမေးစရာရှိတယ်ပေါ့နော်အောက်မှာခံထားတဲ့ခွက်နဲ့ဆိုင်တယ်ခွက်ကအပွင့်ဆိုလို့ရှိရင်ဒီလိုဖြစ်နေမှာပေါ့နော်မှန်သားဖို့ဒီလိုကြပြီးတော့ဒီလိုပြန်ကန်သွားမှာအပိတ်ဆိုလို့ရှိရင်တန်တုံးကဒီလိုကြတယ်မခုံတော့တဲ့မှာ absorb လုပ်သွားတာပေါ့နော်ဆိုတော့ဒီ lab test result မှာကျတော့အောက်ခံပြားဘယ်ဟာကိုသုံးရလဲဆိုတော့တန်တုံးခုံတဲ့အောက်ခံပြားအပွင့်ကိုသုံးရမှာအဲ့တော့မှဒီမှန်ရဲ့အကျန်းခံနိုင်ရည်တစ်ခုတည်းကိုတိုင်းတာပြီးသားဖြစ်မှာမဟုတ်လို့ရှိရင်နှစ်ခုထပ်ထားတဲ့အခါကျတော့ resistant ပုံများနေမှာပေါ့ပို့ပြီးတော့ခံနိုင်နေမှာပေါ့ခံနိုင်ရည်အောက်ခံပြားနဲ့ဒီမှန်မကွဲနဲ့နှစ်ခုပေါင်းတဲ့လိုဖြစ်သွားမှာပေါ့ဥပမာအနေနဲ့ပြောရရင်ဗျာကရာတေးသမားအုတ်နီကဲတစ်ချက်သေးကိုရိုးခွဲရတာနဲ့နှစ်ချက်ကိုထပ်ပြီးတော့ခွဲရတာနဲ့ကွာတယ်လို့ပဲသိမလားနှစ်ချက်ကိုထပ်ပြီးခွဲရတာပိုခက်တာပေါ့ဆိုတော့ချောင်းမွေးမှုပိုင်းမှာကျတော့ရေစက်တင်မတင်ပေါ့နော်ချောင်းမွေးမှုတာရှိခံတဲ့ electroplating nano oil ကိုသုံးထားတယ်ဒီလိုလေးစောင်းလိုက်လို့ရှိရင်ရေစက်ကကျသွားမယ်အဲ့ဒါချောင်းမွေးမှုကောင်းတယ်လို့ဆိုလို့ကျင်တာမကောင်းဆိုအဲ့မှာကတ်နေမှာပေါ့နော်ဆိုတော့ V.Jun Formula Glass ကိုကျွန်တော်တို့ version စုစုပေါင်း3မျိုးနဲ့ထုတ်ထားတယ်ပထမဆုံးတစ်ခုပေါ့နော်ဒီကောင်ကျတော့ clear လုံးဝအကြည်ပေါ့ကြည်လည်မှုကောင်းတယ်ပြီးတော့လို့ရှိရင်နောက်တစ်ခုကကျတော့ privacy ဒါကကျတော့ဘေးကလူကြည့်လို့ရှိရင်မမြင်ရတဲ့ဟာပေါ့နော်ဒီလို angle စောင်းလိုက်လို့ရှိရင်မမြင်ရတဲ့ဟာပေါ့သူက matte privacy မဟုတ်ဘူးဗျာ clear privacy အဲ့ဒါကြောင့်မို့လို့ကြည်လည်မှုပိုကောင်းတယ်ပြီးတော့အလင်းအများကြီးတင်စရာမလိုဘူး public area ဘာညာမှာpassword ရိုက်တာမျိုးဘာညာမကြိုက်ဘူးကိုဘေးကလူကဒီလိုရှူရှောင်းလေးချောင်းကြည့်နေတာမျိုးမကြိုက်ဘူးဆိုလို့ရှိရင်ဒီ V.Jun Formula privacy glass ကအဆင်ပြေဆုံးပဲ okay နောက်တစ်ခုကကျတော့ gamer glass သူက screen နဲ့လက်နဲ့ပုတ်လို့ရှိရင်ကက်ကက်ကြီးဖြစ်မနေဘဲနဲ့ရှော့ရှော့ရှူရှူလေးဖြစ်နေတဲ့ဟာမျိုးဗျာ gamer glass ဒါမှမဟုတ် matte glass ပေါ့ဒီ glass ကတချို့ကဝယ်ကားစားချောတယ်နောက်ပိုင်းမှာမချောတော့ဘူးဆိုတာမျိုးဖြစ်တတ်တယ်အဲဒါကြောင့်မို့လို့ချောမွေးမှုတာရှည်ခံအောင်လို့ကျွန်တော်တို့ဓာတုဆေးရည်နဲ့စားတဲ့ဒီ etching ဆိုတဲ့နည်းပညာနဲ့ထုတ်တယ်ဆိုတော့ဒီမှာ version 3မျိုးရှိတယ်ဆိုတော့ okay ဒီ V.Jun Formula Glass တွေကိုမြန်မာနိုင်ငံမှာဝယ်လို့ရနိုင်တဲ့ဆိုင်900ကျော်မြို့နယ်အလိုက်ကျွန်တော်တို့ဆိုင်နာမည်နဲ့ဖုန်းနံပါတ်နဲ့တွဲပြီးတော့ description ထဲမှာလည်းထည့်ပေးထားပါတယ် okay ဆိုတော့ခင်ဗျားတို့ထဲမှာရော V.Jun Formula Glass 3ကိုသုံးနေသူရှိပြီလား3ကဈေးကွက်ထဲရောက်နေပြီလားဘာညာတော့သေချာမပြောတတ်ဘူးအရင်တုန်းက V.Jun Formula Glass ကိုသုံးမှုတဲ့သူတွေရောရှိလားခင်ဗျားတို့ experience တွေကိုလည်းအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့